မင်္ဂလာပါ Theology တလုံးစာရဲ့ Morning Devotion စီစဉ်ကနေကြိုဆိုပါရစေ။ဘုရားသခင်ဖန်ဆင်းထားတဲ့ဒီနေ့ရက်သစ်မှာလည်းအဖဘုရားသခင်ထံကကောင်းကြီးမင်္ဂလာများစွာနဲ့တနေ့တာလုံးရှင်လန်းအားပြည့်ပြီးဘုရားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေနိုင်သူများဖြစ်ကြပါစေ။ခဏလောက်ဆုတောင်းကြရအောင်။အဖဘုရားယေရှုတင်တဲ့နေ့ရက်သစ်အတွက်ယေရှုတင်တယ်။ခရစ်ယာန်ရှိတော်သူတိုးဝင်ခွင့်ပေးခြင်းအတွက်ယေရှုတင်တယ်။ခရစ်ယာန်ကိုစကားပြောခွင့်ပေးခြင်းအတွက်ယေရှုတင်တယ်။အဖဘုရားသခင်ခရစ်ယာန်ကိုလိုအပ်ပါတယ်။ခရစ်ယာန်ကိုယ်တိုင်လမ်းပြလျက်ပို့ဆောင်လျက်ကာကွယ်တော်မူပါယေရှုတင်တဲ့ပါရီတော်တော်သခင်ယေရှုနာမနဲ့စပ်ပြပါတဲ့အဖဖျားအာမင်ဒီနေ့မှာတော့ရှင်ယောဟန်ခရစ်ယာန်ခန်းကြီး20အငယ်30ကနေအငယ်31ကိုဖတ်ရှုဆင်ခြင်မှာဖြစ်ပါတယ်ရှင်ယောဟန်ခရစ်ယာန်ခန်းကြီး20အငယ်30ကနေအငယ်31ဖြစ်ပါတယ်ဤကျမ်းစာ၌ရေး၍မထားသောအခြားနမိတ်လက္ခဏာအများတို့ကိုလည်းယေရှုသည်တပည့်တော်တို့မျက်မှောက်၌ပြတော်မူ၏ယေရှုသည်ခရစ်တော်ဒီဟုသောဖျားသခင်ဤသားတော်ဖြစ်တော်မူသည်ကိုသင်တို့သည်ယုံကြည်မည်အကြောင်းထိုသို့ယုံ၍နာမတော်အားဖြင့်အသက်ကိုရမည်အကြောင်းဤမြလောက်ရေးထားလျက်ရှိသည်ဖရှုတော်ရတမကျမ်းစာအားဖြင့်ဘုရားသခင်ပြင်ဆင်ပေးထားတဲ့ကောင်းကြီးမင်္ဂလာသင်ပေါ်မှာရှိပါစေဒီနေ့ဖတ်ရှုသွားတဲ့ကျမ်းချက်ကတော့ရှင်ယောဟန်ခရစ်ယာန်ကျမ်းကိုရေးရတဲ့ရည်ရွယ်ချက်ကိုရေးသားတဲ့သူကိုယ်တိုင်ကပြောပြထားတဲ့အချက်ဖြစ်ပါတယ်။တမန်တော်ကြီးရှင်ယောဟန်ကသူဒီစာကိုဘာလို့ရေးရတယ်ဆိုတဲ့အကြောင်းဖော်ပြထားခြင်းဖြစ်ပါတယ်။သူဘာဖြစ်လို့ဒီစာတွေကိုရေးနေရတယ်လဲဆိုရင်တော့ယေရှုသည်ခရစ်တော်ဒီဟုသောဖျားသခင်ဤသားတော်ဖြစ်တော်မူသည်ကိုသင်တို့သည်ယုံကြည်မည်အကြောင်းထိုသို့ယုံ၍နာမတော်အားဖြင့်အသက်ကိုရမည်အကြောင်းရေးထားတယ်လို့ပြောပါတယ်။တကယ်ပဲစစ်မှန်တဲ့အသက်ကိုရခြင်းနဲ့ဆိုရင်ထာဝရအသက်ကိုရခြင်းနဲ့ဆိုရင်လိုအပ်တာကတော့ယေရှုသည်ခရစ်တော်ဒီဟုသောဖျားသခင်ဤသားတော်ဖြစ်တော်မူသည်ကိုယုံကြည်ဖို့ဖြစ်တယ်ဆိုတာတမန်တော်ကြီးရှင်ယောဟန်ကအနှစ်ချုပ်ဖော်ပြထားပါတယ်။အကယ်၍များကျွန်တော်တို့တမန်တော်ကြီးရှင်ယောဟန်နဲ့ပြင်မာတွေ့ခွင့်ရပြီးကျွန်တော်ထာဝရအသက်ရဖို့ဘာလို့အလဲလို့မေးရင်ယေရှုသည်ခရစ်တော်ဒီဟုသောဘုရားသခင်၏သားတော်ဖြစ်တော်မူသည်ကိုယုံကြည်ရမယ်လို့အရင်ဆုံးပြန်ပြောမယ်လို့ထင်မိပါတယ်။ဒီတမန်ကျမ်းစာကိုဖတ်တဲ့အခါဆင်ခြင်မိတာကတော့နံပါတ်1လူတွေအသက်ရဖို့လိုနေကြတယ်။နံပါတ်2ဒီလိုအသက်ရဖို့ရန်အတွက်သခင်ယေရှုကိုခရစ်တော်ဆိုတဲ့ဘုရားသခင်သားတော်ဖြစ်ကြောင်းယုံကြည်ရမယ်ဆိုတဲ့နှစ်ချက်ကိုဆင်ခြင်မိပါတယ်။နံပါတ်1လူတွေကအသက်ရဖို့လိုနေကြတယ်။နံပါတ်2သခင်ယေရှုကိုခရစ်တော်ဆိုတဲ့ဖျားသခင်သားတော်အဖြစ်ယုံကြည်ရမယ်။ဒီအခါမေးမိတာကလူတွေကိုကြည့်လိုက်ရင်အားလုံးအသက်ရှင်နေတာပဲ။ဘာများအသက်ရဖို့လိုသေးလဲလို့မေးခွန်းထုတ်เสียရှိပါတယ်။အခုကျွန်တော်ပြောနေတဲ့စကားကြားနေရသေးတယ်ဆိုရင်အားလုံးကြားနေတဲ့သူတွေကကိုအသက်ရှင်တဲ့လူတွေလို့ပဲသိထားမှာပါ။ငါအသက်ရှိနေရတဲ့နဲ့ဘာလို့ထပ်ပြီးအသက်ရဖို့လိုနေသေးလဲစဉ်းစားမိနိုင်ပါတယ်ကျွန်တော်နားလည်မိသလောက်လေးပြန်ဝင်မြရရင်တော့ကျွန်တော်တို့ကထပ်ပြီးအားသွင်းစရာမရှိတဲ့အားသွင်းလို့မရတော့တဲ့ဖုန်းတွေနဲ့ဆင်တူပါတယ်အရင်ကသွင်းထားတဲ့ဘက်ထရီအားကကျန်နေသေးပေမဲ့ဒီဘက်ထရီအားကုန်သွားရင်ထပ်ပြီးအားသွင်းစရာကြိုးလည်းမရှိလျှက်စစ်မီးလည်းမရှိဆိုလာပါဝါလည်းမရှိတဲ့အခြေအနေမျိုးနဲ့တူပါတယ်မွေးဖွားတဲ့အချိန်ကတည်းကတော့ရှင်သန်ခြင်းအသက်ကပါလာပေမဲ့ရှင်သန်ခြင်းအသက်ကရှိနေပေမဲ့ကျွန်တော်အားလုံးသိပြီးတဲ့အတိုင်းပဲဒီအသက်ကတနေ့တခြားရုပ်လျော်ခြင်းဘက်ကိုဥတည်နေပါတယ်နောက်ဆုံးတော့ပါဝါကုံတည်ဆုံးခြင်းတို့ရောက်မယ်ဆိုတာလည်းအားလုံးအသိပါပဲဒီကနေ့ကျွန်တော်တို့အသက်ရှူတယ်အသက်ရှင်နေဆိုပေမဲ့ကျွန်တော်တို့ရှင်နေတဲ့အသက်ကအနာဂတ်မရှိတဲ့အသက်ဖြစ်ပါတယ်မျောလင်းချက်မဲ့တဲ့အသက်ဖြစ်ပါတယ်ကုံဆုံးသွားတော့မယ့်အသက်ဖြစ်ပါတယ်ခဏတာအသက်ဖြစ်ပါတယ်ဖျားသခင်နဲ့ချိတ်ဆက်ပေါင်းစည်းတဲ့သူကတော့မကုံဆုံးနိုင်တော့တဲ့ထာဝရအသက်နဲ့ပြည့်စုံခွင့်ရမှာဖြစ်ပါတယ်အလွယ်တကူနားလဲအောင်ဥပမာစကားနဲ့ထပ်ပြီးပြောရရင်ဖုန်းတစ်လုံးဟာအာသွင်းကြိုးနဲ့ပလက်ပေါက်မှာတက်လို့ရတဲ့အခါအချိန်ချင်းအားဖြည့်နိုင်တယ်လို့ပါပဲဒါကတော့ပထမတစ်ချက်ဖြစ်ပါတယ်လူတွေစစ်မှန်တဲ့ဖျားရဲ့အသက်ထာဝရအသက်ကိုရဖို့လိုနေတယ်လူနဲ့ဖျားသခင်နဲ့ပြန်လဲချိတ်ဆက်ဖို့လိုနေတယ်ဒုတိယအချက်ကတော့ဒီလိုဖျားအသက်ကိုရဖို့ထာဝရအသက်ကိုရဖို့ကသခင်ယေရှုသည်ခရစ်တော်ဒီဟုသောဖျားသခင်ဤသားတော်ဖြစ်ကြောင်းယုံကြည်ရမှာဖြစ်ပါတယ်
သခင်ယေရှုသည်ခရစ်တော်တည်းဟူသောဘုရားသခင်၏သားတော်ဖြစ်ကြောင်းယုံကြည်ရမှာဖြစ်ပါတယ်သခင်ယေရှုဆိုတဲ့လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကအပြုကညာမာရိရဲ့ဝမ်းဘိုက်ကနေမွေးဖွားခဲ့တဲ့နာဇရက်မြို့မှာကြီးပြင်းခဲ့ပြီးယေရုရှလင်မြို့ဂေါလာဂေါသအရက်လဝါကတိုင်းမှာလူသားတွေအတွက်အသေးခံခဲ့တဲ့ပြီးတဲ့အခါ3ရက်မြောက်နေ့မှာရှင်ပြန်ထမြောက်ခဲ့တဲ့သခင်ယေရှုသည်ခရစ်တော်ဖြစ်ကြောင်းယုံကြည်ရမှာဖြစ်ပါတယ်ခရိယန်တော်များများကခရစ်တော်ဆိုတဲ့စကားလုံးကိုသခင်ယေရှုနာမည်ရဲ့အနောက်စကားလုံးအဖြစ်ပဲထင်မြင်နေတတ်ကြပါတယ်သခင်ယေရှုခရစ်တော်လို့ပြောတဲ့အခါယေရှုဆိုတာကပထမနာမည်ခရစ်တော်ဆိုတာကဒုတိယနာမည်အဖြစ်ပဲထင်မြင်ကြသူတွေလည်းရှိပါတယ်အမှန်တော့ခရစ်တော်ဆိုတာကဘွဲ့နာမဖြစ်ပါတယ်ဆရာမအဖေအမေဒေါက်တာစသဖြင့်အရှိကနေတက်ပြီးခေါ်တဲ့ဘွဲ့နာမမျိုးဖြစ်ပါတယ်ဓာတ်ရိုက်အဓိပ္ပာယ်အားဖြင့်တော့ဘိသိက်ခံရသောသူလို့အဓိပ္ပာယ်ရှိပြီးအများသောအားဖြင့်တော့အုတ်ချုပ်မင်းလုပ်တဲ့ရှင်ဘုရင်ကိုရည်ညွှန်းပါတယ်ဒါကိုဓမ္မအောင်ကျမ်းဖတ်ကြည့်တဲ့အခါလဲနားလည်နိုင်ပါတယ်ဥပမာရှောလူတို့ဒါဝိဒ်တို့ရှောလမုန်တို့ကဘိသိက်ခံတွေဖြစ်ပါတယ်ဟေဘရဲစကားနဲ့ဓမ္မဟောင်းကျမ်းကိုဖတ်ရှုရင်ရှောလူကိုလည်းမေရှိယဘိသိက်ခံဆိုတဲ့စကားလုံးခရစ်တော်ဆိုတဲ့စကားလုံးနဲ့ရည်ညွှန်းပြီးသုံးထားတာတွေ့နိုင်ပါတယ်ဒီတော့သခင်ယေရှုကိုယုံကြည်တဲ့သူဆိုတာကသခင်ယေရှုကိုခရစ်တော်အဖြစ်ယုံရမယ်လို့ပြောတဲ့အခါကမ္ဘာမြေကြီးပေါ်မှာဖရာသခင်ခန့်အပ်ထားတဲ့ရှင်ဘုရင်အဖြစ်ယုံကြည်ရမယ်ဆိုတဲ့အတိတ်ပဲလည်းရှိနေပါတယ်သခင်ယေရှုကိုခရစ်တော်အဖြစ်ယုံရမယ်လို့ပြောတဲ့အခါအတိတ်ပဲကကမ္ဘာမြေကြီးပေါ်မှာဖရာသခင်ခန့်အပ်ထားသောရှင်ဘုရင်သည်သခင်ယေရှုဖြစ်တယ်လို့ယုံကြည်ရမှာဖြစ်ပါတယ်ဒီကနေ့ကမ္ဘာမြေကြီးကိုဘယ်သူကကင်တွယ်ထိန်းချုပ်နေလဲလို့မေးတဲ့အခါစာတန်ကအုပ်စိုးနေတယ်စာတန်ကထိန်းချုပ်နေတယ်လို့ဖြေကြတဲ့ခရိယန်အများကြီးရှိပါတယ်စာတန်ကနေရာကွက်ကြားစိုးမိုးပူကြမှုတွေရှိနေနိုင်ပေမဲ့တေချာသိစေချင်တာကတော့မြေတစ်ပြင်လုံးကိုမင်းလုံးအုပ်ချုပ်နေသောသူသည်မြေတစ်ပြင်လုံးရဲ့တရားဝင်ရှင်ဘုရင်သည်သခင်ယေရှုခရစ်တော်ဖြစ်ပါတယ်စာတန်ကအဖျက်လုပ်ငန်းတွေအမျိုးမျိုးလုပ်နေပေမဲ့စစ်မှန်တဲ့ရှင်ဘုရင်သခင်ယေရှုခရစ်တော်အုပ်စိုးလျက်ရှိပါတယ်စစ်မှန်တဲ့ရှင်ဘုရင်သခင်ယေရှုခရစ်တော်အလုံးစုံတတ်နိုင်သောရှင်ဘုရင်သခင်ယေရှုခရစ်တော်အုပ်ချုပ်နေတာဖြစ်လို့လဲအဆုံးမှာပင်လေရေသည်မိမိနေရာကိုလွှမ်းမိုးတဲ့ကဲ့သို့မြေကြီးသည်ထာဝရဘုရားကိုတည်ကျွမ်းခြင်းပညာနဲ့ပြည့်စုံတဲ့နေ့ရောက်လာမှာဖြစ်ပါတယ်မြေကြီးသည်ထာဝရဘုရားကိုတည်ကျွမ်းခြင်းပညာနဲ့ပြည့်စုံသောနေ့ရောက်လာမှာဖြစ်ပါတယ်ဒါကြောင့်ဒီကနေ့အတွက်အဓိကစင်ញနှလုံးသွင်းစေချင်တာကတော့စစ်မှန်တဲ့အသက်နဲ့ပြည့်စုံဖို့သခင်ယေရှုခရစ်တော်ကိုယုံကြည်ရမယ်ဘယ်လိုယုံကြည်ရမလဲဆိုရင်သခင်ယေရှုသည်ခရစ်တော်ဖြစ်ကြောင်းယုံကြည်ရမယ်ပြီးတဲ့အခါကမ္ဘာမြေကြီးကိုခရစ်တော်တည်းဟူသောရှင်ဘုရင်ဖြစ်တဲ့သခင်ယေရှုကစိုးစံလျက်ရှိတယ်အုပ်စိုးလျက်ရှိတယ်သခင်ယေရှုခရစ်တော်စီမံအုပ်ချုပ်တဲ့နေရာကပျက်စီးခြင်းနဲ့အဆုံးသတ်စရာမရှိဘူးသခင်ယေရှုရဲ့အုပ်စိုးမှုကိုဝန်ခံတဲ့သူတိုင်းသခင်ယေရှုရဲ့အကာအကွယ်အောက်မှာရှိတဲ့သူတိုင်းကပျက်စီးခြင်းတွေ့ရင်တော့တည်ငါပဲဘုံစည်းစိမ်ကိုထာဝရအတွက်ပြင်ဆင်ပေးထားပါတယ်တင်ကိုတာရဖျားသခင်ဖော်ပြပါစေခဏလောက်ဆုတောင်းရအောင်ကောင်းကင်မြေကြီးဖန်ဆင်း၍အုပ်စိုးလျက်ရှိနေတော်မူသောအရှင်အဖဖျားကျေးဇူးတင်တယ်ကိုရရှင်ဖကိုရရှင်အုပ်စိုးမှုနဲ့နေခွင့်ရသောကြောင့်ကျေးဇူးတင်တယ်ကိုရရှင်နဲ့အားကိုးတက်စေပါကိုရရှင်နဲ့တွာလာတက်စေတော်မူပါကိုရရှင်ဖော်ပြသည့်အရာများကိုစာငတ်တက်စေတော်မူပါကိုရရှင်အလင်းပေးသည့်လမ်းထဲမှာတွားတက်စေတော်မူပါဖဖျားသခင်ကျေးဇူးတင်တယ်ကိုရရှင်ယနေ့တနေ့တာလုံးကိုရရှင်လက်ထဲသို့ထည့်၍အနန္တိခါတပါးတော်တော်သခင်ယေရှုနာမနဲ့ဆုတောင်းစကားအနမရဖဖျားအာမင်